มิงลาบาเช่เจเน่ล่ะเป็นที่ไว้เจ้าเอาเมื่อตัวล่ะยิงคงเนี่ยดีก็บอกเนาะสิเส้นเดียวมั้งเส้นเดียวพี่ไม่เชื่อสุดแล้วที่ชูไปดูดีบอกเนาะดีดูดีก็เชื่อดูดีเว็บมันทำยังไงแต่เนี่ยบอกไม่ตัวย้ายอยู่มีอะไรเนี่ยบ้างเลยเส้นเดียวพี่ไม่เชื่อก็ยุ่งเนี่ยหัวใจเนี่ยเชื่อดูดีแต่ว่ามันทำจะมาเลยเช่นดีก็เสียบาเว้ย ใส่บาไปสุดาดีไซน์นี่เราพูดด้วยกูบอกเนาะเจ้ารู้เลยไม่ยาวว่าเราเจ้ารู้ไม่ยาวสุดาเนี่ยเรื่องเจ้าไปใส่บัวไอ้ยันตีตาตัวมาไอเดียมายาวเดียวดีเพี้ยเดียบอกเนาะสุดาดีด้วยดาวน์ช่วงอะไรเปล่าดีเนียชีเดดีจะกับปั้มโมเบียเมเนียเพี้ยเดฟีดอ่ะข้าจะลงว่าพิมพ์ชิวแล้วส่งขันดีกูอาลงกูบอกเนาะลงมือลงว่าแกนลูกบีอ่ะชัดตัวยามเมเนียมิวเพี้ยเดบอกเนาะสุดาพี่ว่าจะกูเลยไม่รู้เรื่องเนียเพี้ยเดฟีดอ่ะดี
သေးစားရလောက်တဲ့အတားတယောက်နဲ့ပါဝင်ခွင့်ပူတွဲပြီးတော့တိကျအောင်ရမယ်ဆိုတဲ့စိတ်တစ်ခုနဲ့မြေဒီကားကိုလက်ခံခဲ့တယ်။ရိုက်တော့2015ခုနှစ်ပါရှင်ဆိုတော့အခုဒီနောက်19ဆိုတော့4နှစ်လောက်ရှိသွားပြီပေါ့နော်4နှစ်ကျော်မှယုံတင်ခွင့်ရတယ်။ပြောပါမြတ်သူတို့မြတ်သူနေရာကတစ်ဇက်ကုံးမှာတော့အများကြီးမပါဘူး။ဒါပေမဲ့ဒီဇက်ထဲမှာမြတ်သူကဇက်တကောင်တစ်ခုအနေနဲ့ပံ့ပိုးခွင့်ရတယ်ပေါ့နော်။အဲ့တော့ဝမ်းသာပါတယ်။မြတ်သူရွေးချယ်ပေးခဲ့တဲ့တင်ပြပေးဒရိုက်တာကိုလည်းကျေးဇူးတင်ပါတယ်ဟုတ်။ဟုတ်ပါဘူးခင်ဗျာ။အဓိကဒရိုက်တာပါရှင်ဒရိုက်တာရဲ့သွန်သင်ပေးမှုဒရိုက်တာရဲ့ထိညှိမှုပါမြတ်သူကစိတ်နှဖြစ်အောင်တော့အစွမ်းကုန်ကြိုးစားခဲ့တယ်ကိုမလုံဘူးတဲ့ဇက်ကောင်ထုတ်ပြတဲ့ရင်လည်းရမ်းခုန်တယ်ပြီးတော့ကိုမလုံဘူးတဲ့ကာတာဆိုပိုတက်ကြွားတယ်ရှင်အဲ့တော့ပေါ့နော်ဒီစိတ်တင်ဖြစ်ဖို့အတွက်ကမြတ်သူပြောရင်ရင်ခုန်နေပါဆိုတော့ကိုမလုံဘူးတဲ့ကာတာတကူတယုတ်ဆောင်ရမယ်ဆိုရင်ဒီအတားတယောက်ကအရန်ကိုတက်ကြွားတယ်ဆိုတော့မြတ်သူစိတ်တင်ဖြစ်ရစိတ်တင်တယုတ်ဆောင်ကအရန်ကိုတက်ကြွားခဲ့တယ်ပေါ့မြင့်တော်ဒီထဲမှာတော့လေဟိုပြောရရင်ဘဝကိုလက်လွတ်စပယ်နိုင်တဲ့ခပ်ပေါ့ပေါ့နေပေါ့ပေါ့စားရရင်သမားတရားပေါ့ဒါပေမဲ့ဇက်တပင်လောကမှာရင်သမားတိုင်းတော့ကိုစားမပြုတ်ဘူးရှင်ရင်သမားတိုင်းကအဲ့လိုမဟုတ်ပါဘူးအမြတ်သူရဲ့ character စိတ်တင်ရတာလေဒီလိုမျိုး character ရှိရပါအဲ့ဒါကိုပြည့်သက်ကိုနားလည်မှုမလွှဲအောင်လေမြင့်သူအရင်ပြောချင်ပါတယ်မိဘကိုလှုပ်ကြည့်ပြီးတကယ်ကိုယဉ်ကျေးမြမနုပညာရွယ်အကောပေါ့နော်တည်တည်ချာချာမြမအကကိုဆက်ဆက်ပေါ့ကတက်ပြီးဇက်တပင်လောကကိုချစ်မြတ်နေတဲ့ရင်သမားတွေလည်းအများကြီးရှိပါတယ်ဒီထဲမှာစိတ်တင်ရတော့ပေါ့နော်ယောက်ျားလှုပ်ရှားထိုင်စားတယ်ယောက်ျားကိုအနိုင်ကျင့်တယ်ခပ်ပေါ့ပေါ့ပြည့်ပြည့်နေတဲ့မိမတယောက်နေရပါတယ်ပေါ့နော်အဲ့လိုလေးပါပဲဟုတ်ဆိုတော့မြတ်သူကတော့ဒီကားမှာခြုံငုံပြောနေမိမမြတ်တာဘွဲတစ်ခုဖြစ်တယ်နောက်ပြီးတော့လူရှင်တော်ကြီးတယောက်ရဲ့သူ့ရဲ့ရင်ထဲကခံစားချက်သူ့ရဲ့ပေါ့နော် lifestyle ကိုရိုက်တဲ့နေရာမြတ်သူကပံ့ပိုးပေးရတဲ့ဇက်ကောင်တစ်ခုဖြစ်ပါတယ်ရှင်ဟုတ်ဘသူ့ကိုထိခိုက်လို့လေဇက်စရာရဲ့စိတ်တန်းတောင်းလေးပြဿနာမယူရဲတဲ့နွားနောက်အိမ်လာရဲ့အဲ့ဒီမိမောက်ဘယ်တော့မှခေါ်မလာပါနဲ့ကြည်စမ်းကြည်စမ်းကြည်စမ်းဘသူကသူ့မဆိုင်ဘူးထလာခဲ့တာတည်းရှိစိတ်တန်းရလားဒီပြောလားငါပြောတာမပြောတာမင်းဘူးလားမင်းကလည်းကဆယ်ကြီးတာကဘေးလေတမီးနဲ့တညလောက်တွဲပြီးကပူကြည့်လို့ကတမီးရဲ့တညလည်းပါတမီးရဲ့ဟဲ့တမီးဖိနေတွေ့ရတော့မအရန်ပြောရဲဖိနေတို့တော့ပဲပါလေဗျာတကယ်တော့မင်းတမီးလေးကြီးရဲ့ကိုပူပါဟောကြောမရအောင်ခံစားလွယ်တယ်ခံစားရတယ်ပြီးတော့ဥပညာကိုချစ်တယ်ပြီးတော့သူ့မြေပေါ့နော်သူ့မှာဒီသူ့ဘဝရမ်းရင်တာကိုကောင်းတယ်နော်ဟိုကိုချစ်တဲ့မျိုးသမီးလည်းဆုံးမသွားပြီးကိုချစ်တဲ့သမီးကလည်းကိုနားမှာမနေရအောင်ပြီးတော့ကိုလည်းအထင်ရောရည်ချုပ်ခဲ့ရမျိုးရှိရဲဆိုတဲ့ခါကျတော့ဟိုဒီလိုလူမျိုးကလည်းပေါ့နော်အလုံးစုံမတူနိုင်တော့မှပဲ60လောက်တူနိုင်တဲ့လူမျိုးရှိနိုင်တယ်ရှင့်ဆိုတော့အများစုပေါ့နော်တူနေတဲ့လူမျိုးရှိနိုင်တယ်ဆိုတော့ပြောရရင်တော့ဟိုပေါ့နော်ဘဝမှာအမျိုးမျိုးကြောင့်အရက်ဖြတ်လို့ပြတ်သွားလူတွေအများကြီးကိုအဓိကတော့ဒီထဲမှာလည်းအရက်လည်းပါတယ်နော်အရက်ဟာမကောင်းဘူးဆိုတဲ့အရာလေးပါတယ်အနာမိဘမြတ်တာပါတယ်ပေါ့ကအဲ့လိုမျိုးလေးပါဟုတ်ကဲ့ဆရာလေးကြည့်ပြီးတဲ့အချိန်မှာအင်းနဲ့တူမှတ်ချက်ပေးပြရတယ်ပေါ့ဒီတစ်ခါလေးအင်းနဲ့တူနဲ့ဆိုတော့ကျေးဇူးတင်ပါတယ်ကို့ချစ်တဲ့သူတွေကအမြင်နဲ့အဲ့လိုပေါ့နော်တစ်ခုတစ်ခုဆိုအမြင်နဲ့ကို့ချစ်တဲ့စိတ်နဲ့အမြင်နဲ့ပါပြီးတော့ရည်မှန်းပေးကြရဲဆိုတော့အဲ့လိုမျိုးကြီးရဲ့လို့စိတ်ထဲမှာထားရတော့မဟုတ်ဘူးကို့မလုံဘူးတဲ့ဇက်ကောင်တစ်ခုကိုဒရိုက်တာရဲ့ပေါ့နော် challenge လုပ်မှုကိုမြတ်သူဒရိုက်တာရဲ့ညွှန်ကြားမှုအောက်မှာအကောင်းဆုံးဖြစ်အောင်လုပ်ခဲ့တဲ့ဒီတစ်ခုပါပဲရှင့်ဆိုတော့မြတ်သူတို့ကတော့ဘာပြီးပြောဒီချိန်မှာမြတ်သူတို့ပြီးပြည့်စုံနေလို့ခံစားရတယ်မြတ်သူလောဘအယံမကြီးချင်ဘူးရှင့်လောဘကြီးအယံပူလောင်နေဆိုတော့မြတ်သူတို့ကဒီနေ့ဒီချိန်မှာမြတ်သူတို့အယံကိုနေလို့ကောင်းပြီးတက်တောင့်တာရှိတယ်ပျော်စရာကောင်းတဲ့ life တစ်ခုပါပဲအဲ့ဒါအားလုံးကိုကျေးဇူး
တင်ပါတယ်ရီမန့်ပေးတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ဒီကားကိုလည်းလာကြည့်ဖို့ဖိတ်ခေါ်ချင်ပါတယ်ရှာ